မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်စွာဘုရားခင်ရဲ့ကြည်တော်ကိုချီးမွမ်းပါれအသက်ရေစီးရမြင့်ဆိုတဲ့ကောင်းစဉ်နဲ့ဗျာဒိတ်ချံအခန်းကြီး22အငယ်1ကိုဆင့်ကျင်သွားခြင်းပါれတဖန်ကြောက်တလင်းကဲ့သို့ကြည်လင်၍ဘုရားသခင်နှင့်တိုးတငယ်ဤပလင်တော်တွေကထွက်တော်အသက်ရေစီးရမြင့်ကိုကောင်းခင်တပန်သည်ငါအားပြလေ၏တမန်တော်ယောဟန်မြင်ရတဲ့ဗျာဒိတ်ယူပါယုံမှာကြောက်တလင်းလိုကြည်လင်းပြတော်မှာဘုရားသခင်နဲ့သူတငယ်ရဲ့ပလင်တော်အထဲကထွက်လာတဲ့တန်ရှင်းတဲ့အသက်ရေစီရမြစ်ကိုကောင်းကင်တမန်ကယောဟန်ကိုပြပါတယ်။ပြည်တိုင်းကြီးကာလအတွင်းမှာကဘာမြေကြီးအဟောင်းမာတို့ကတွေ့မြင်ကြရတဲ့ဘုရားသခင်ရဲ့တရားစီရင်ချက်တွေအထဲကနေပြတော်မှာယေဒုညဉ့်ဉန်းတာတွေပါဝင်ခဲ့ပါတယ်။အဲ့ဒီအချိန်မှာတို့ကယေညဉ့်ဉန်းမှုတွေဟာလူတွေရဲ့ကိုကျင့်တရားညဉ့်ဉန်းမှုတွေကိုကူစားပြုခဲ့ပါတယ်။အခုမျက်မှောက်အချိန်ကာလမှာလည်းပဲမြစ်တွေတမုတ်တရားတွေမှာအမိုက်တွေပြည့်နေနေတတ်ပါတယ်။အခုပလင်တော်ကနေပြီးတော့မှစီစဉ်လာတဲ့မြစ်ရေဟာအသက်ရေဖြစ်ပြီးတော့မှကြည်လင်တန်ရှင်းပါတယ်။ဘုရားသခင်နဲ့တိုးတငယ်ရဲ့သဘောတဘာဝကိုကူစားပြုပါတယ်။ဗျာဒိတ်ချံအခန်းကြီးငယ်ရှစ်မှာဆုထားတဲ့အတိုင်းပဲကုရောဟာတန်ရှင်းတန်ရှင်းတန်ရှင်းတော်မူတယ်လို့ဖော်ပြခဲ့တဲ့အတိုင်းပဲဖြစ်ပါတယ်။ယေဇကျေလအခန်းကြီး49အငယ်17မှာဆိုရင်အဲ့ဒီရေဟာတန်ရှင်းရဌာနအထက်ကထွက်လာတယ်လို့ဆိုပါတယ်။ဒါဟာဘုရားသခင်ကိန်းဝတ်ရနေရာကနေပြီးမှအသက်ရေစီးထွက်လာခြင်းကိုဆိုလိုနေခြင်းဖြစ်ပါတယ်။သခင်ယေရှုခရစ်တော်ကတော့လောကမှာရှိခဲ့စဉ်အချိန်တုန်းကယောဟန်ခန်းကြီးလေးအငယ်14မှာရှမာရိမိန်းမတစ်ယောက်နဲ့ရေတွင်းသားမှာတွေ့တဲ့အခါမှာသူပေးတဲ့ရေကိုတောက်တဲ့သူဟာရေငတ်ခြင်းနဲ့အစင်မပြတ်ကင်းလုံးလိုက်မယ်လို့ဆိုခဲ့ပါတယ်။နောက်သခင်ယေရှုခရစ်တော်ပြည့်တဲ့ရေဟာလည်းပဲလက်ခံရတဲ့သူမှာထာဝရအသက်ရှင်ဖို့ထွက်တဲ့ဆန်းရည်ဖြစ်လိမ့်မယ်လို့လည်းဆိုခဲ့ပါတယ်။ဆိုတော့ကျွန်တော်တို့ယုံကြည်သူတွေယေရုရှလင်မြို့တင်မှာပရောဖက်ပလင်တော်ကနေထွက်လာတဲ့အသက်ရေစီးတဲ့မြစ်ရေကိုတောက်တုံးကြရမှာဖြစ်တယ်။အခုလောလောဆယ်မှာတော့ကျွန်တော်တို့ယုံကြည်သူတွေသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံထားပြီးဖြစ်တဲ့အတွက်သခင်ယေရှုခရစ်တော်ဆိုထားခဲ့တဲ့အတိုင်းယုံကြည်သူဟာထာဝရအသက်ရှင်ဖို့စီးထွက်နေတဲ့ဆန်းရည်ရရှိနေပြီဖြစ်တဲ့အတွက်ဒီအသက်ရည်ကိုလောကသားတွေတောက်သုံးနိုင်ဖို့အတွက်ကိုယ်စီကနေပြန်လဲပြီးမှစီးဆင်းစီးထွက်စေရမှာဖြစ်ပါတယ်ဒီအသက်ရည်ကိုဘယ်လိုစီးဆင်းစေချမလဲဆိုရင်ယောဟန်ခန်းကြီးလေးအငယ်39ကနေ40နဲ့မှာဖော်ပြထားခဲ့သလိုပဲသခင်ယေရှုခရစ်တော်စီကအသက်ရည်ကိုရရှိခဲ့တဲ့ရှမာရိအမျိုးသမီးဟာတခြားသူတွေကိုတဆင့်ပြန်လဲတည်တည်ခံခြင်းအပြင်ကျမ်းနာတဲ့သူတွေဟာသခင်ယေရှုခရစ်တော်ကိုယုံကြည်သွားကြသလိုကျွန်တော်တို့ယုံကြည်သူတွေမိမိတို့ရရှိထားတဲ့သခင်ယေရှုခရစ်တော်ရဲ့အပြစ်ခွင့်ခြင်းတရားအသက်ရေကိုသူတစ်ပါးကိုထပ်ဆင်းပြီးမှဝင်ငါချဖို့ဖြစ်ပါတယ်။ဒီအသက်ရေဟာယုံကြည်သူမှာထာဝရအသက်ရှင်ဖို့စီးထွက်တဲ့အသက်ရေလို့ဆိုထားတဲ့အတိုင်းကျမ်းနာဆင်ခြင်ခဲ့တဲ့သူတိုင်းမိမိတို့ရရှိထားတဲ့အသက်ရေကိုစီးဆင်းရမြင့်အနေနဲ့အသက်ရည်လိုအပ်နေတဲ့သူတွေစီထက်စင်ဘုရားမစီစင်သွားနိုင်စေတဲ့သူတွေအဖြစ်ဘုရားသခင်ကအသက်တပံကောင်းချီးပေးပါစေအာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်